Dinner family creation ne pare extrusion lego lila jame create ma ngaမျိုးရှိနော်ဒီngaမျိုးကိုလေ့လာကြမယ်ဒီngaမျိုးမှာမှတစ်ခုပဲအရင်ဆုံး video upload လုပ်ပါမယ်ဘာလို့လဲဆိုအရင်ကြီးပါမှာ file size ကြီးပါမှာဆိုလို့ပါပြီးတော့ဒီ vice bound ဆိုတဲ့သဘောကကျတော့သူကအပေါက်လေးဖောက်တာပေါ့နော် opening နေပါဆိုလို့ရှိရင်လေ vice bound သုံးပြီးဆွဲပါတယ်ဒီ extrusion သုံးပြီးတော့ဒီနှစ်ပုံဆွဲကြည့်ကြမယ်နော်ဒီနှစ်ပုံဆွဲကြည့်ရင်အဓိကအားဖြင့်တော့ဒီနှစ်ပုံက extrusion ကိုလည်းလေ့လာမယ်ပြီးတော့ဒီမှာဒီ plane ရဲ့ plane လေးကိုလည်းလေ့လာကြမယ်ပထမဆုံးဆက်ဆွဲမယ်ဆိုရင်နေယူတဲ့က family ပြီးတော့ metric generate model ကိုဖွင့်မယ်ဖွင့်ပြီးရနေသူ plane တစ်ခုကတော့ automatic ပါပြီးသားပေါ့နော်အဲ့မှာဆိုလို့ရှိရင် front နဲ့ back နဲ့ left and right ဆိုပြီးမှပါလာမယ်ဟိုကဘယ် view ကဆွဲမလဲဆိုတော့အရင်ဆုံးလေးလားအရင်ဆုံးသိရမှာပေါ့နော်ဒီဥမာတရားဆိုရှင် front view ကဆွဲမိထားတော့ဒါဆိုရင် front view ကဆွဲပြီးတော့ 3D လုံးမယ် plan view လုံးမယ်အဲ့တော့ဘလိုမဲ့ view လေးတွေကိုအရင်ဆုံးဖွင့်ထားလိုက်မယ် front view and then plan view ဖွင့်ပြီး front view ပြီးတော့ 3D view အကုန်လုံးမြင်ရအောင် develop family 3D view let view မလို့သေးဘာလို့အရင်များတော့ရအောင် develop front view ဒါဆိုရင် plan ဒါဆိုရင် 3D view ပြီးတော့ set a မှာအကုန်လုံးမြင်ရအောင်နော်ကဲပထမဆုံးက no dimension နော် no dimension ဆိုတဲ့အခါကျတော့ကြိုက်တယ်လို့ဆွဲလို့ရတယ်အဲ shape လေးလာတူအောင်မဆွဲမယ် extrusion ကို click ပြီးရတယ်ဒီမှာဘာပေါ်လာလဲဆိုတော့အဓိကအရေးကြီးရတော့ဒီ depth လေးပေါ့နော်ကိုပေါက်လို့လည်းပုံမူတည်ပြီးမှဒီ depth လေးချိန်မယ် shape ကတော့မှာရိုးရိုး line လေးနဲ့ပဲဆွဲကြည့်မယ်video file size အရင်ကြည့်တော့မှဆိုလို့အမြင်ပြောပါမယ်နားမလည်လို့ရှိရင် comment box မှာမင်းနေပါတယ် my depth ကို900ဆိုထားလိုက်နော်ပြီးတော့ okay ဒါဆိုရင် 3D view front view ပြီးတော့ဒီကောင်က plan view ကိုလိုချင်တာဒီဘက်ကြီးမဟုတ်ဘူးဒီဘက်ကိုလိုချင်တယ်ဆိုလို့ရှိရင် minus လေးထည့်လိုက်နော်ဒါပဲဒီဘက်က minus လား plus လားစဉ်းစားနေတယ်နော်ကိုလိုချင်တဲ့ဘက်မရောက် minus တာထည့်လိုက်အလဲမှာအပေါက်လေးရှိနော်အဲ့ဒီအပေါက်လေးဖောက်ဖို့ပြန်ဖောက်မယ်ဆိုလို့ရှိရင်select မယ် edit extrusion ပြီးတော့ circle လေးဆွဲလိုက်တာပဲ very simple circle လေးဆွဲလိုက်ရင်ဒီမှာအပေါက်လေးဖောက်သွားရနော်အဲ့ဒါလေးကို shape လေးကြည့်ကြည့် shaded လေးပြောင်းလိုက်ဒီလိုပုံဖြစ်သွားမယ်သူအလဲမှာအပေါက်ပါသေးနော်ဒီအလဲကအပေါက်ကြတော့ extrusion ပဲဒါပေမဲ့ voice bound သုံးပြီးတော့မှဆွဲထားတာနောက်ပြီးတော့ plane ကိုလည်းသိစေချင်တဲ့အတွက် plane ပထမဆုံး plane လေး reference plane လေးကိုဆွဲပြီးတော့မှအဲ့ဒါ set လုပ်လိုက်မယ်နော်အဲ့တော့သူကအလဲကောင်တဲ့မှာဖြစ်နေတာသူရဲ့အပေါက်ကနော်ဟုတ်တယ်အလဲကောင်တဲ့နော်အလဲကောင်တဲ့မှာဖြစ်နေတာဆိုတော့ကိုကဘယ်လောက်ရှိလဲကိုဆွဲထားဘယ်လောက်ရှိလဲဆို500ဒါဆိုရင် let's say ဒီဘက်က100 channel တူအလဲမှာ300ကျန်မှာပေါ့နော်အဲ့တော့ create similar cs နေလိုက်မယ်ပြီးတော့ဒါလေးကိုဆွဲပြီးရင်မှာ100ကျန်မှာပေါ့နော်100ဒီဘက်100ဟိုဘက်100ဒီ plane ဆွဲပြီးသွားပြီဆိုတာနဲ့သူကို set လုပ်မယ်နော် set လုပ်မယ် create set your pick plane okay just click front view ဖွင့်ထားတဲ့အတွက်ယူလိုက်တာကြိုက်တဲ့ view ကဆွဲတူတူပဲ front နဲ့ back နဲ့တူတူပဲပေါ့နော်အဲ့တော့ voice found တဲ့နေပြမှာ vibe extrusion အဲ့ပြဒီလိုလေးဆွဲလိုက်မယ်သူကအလဲမှာဖြစ်တဲ့အတွက်300 okay ကြည့်ကိုလိုချင်တာကဒီဘက်ဟုတ်ဘူးလေဟိုဘက်ဆိုလို့ရှိရင် just select your minus 300
le extrusion usually we sweat haraba. Dame plane you settle up your masaya. Dama kulu gene plane na kulu gene plane settle up your masebo. Ayan lo dali me dali brightest lobby doing. So ye from also not to you bounce leave create check the US area, Mataridi US area, the view Alice area. You're the depth 300 Jaibo 300 or again painting it town. You might do a poor view and it's certain now. The poor view and the Broma swim easily. From also swim is introducing so I lose it tomorrow. So I lose it. Ấy ở bộ mà dòng mà làm nó anh được ở bộ mà dòng mà làm ấy ở cáiตัวอะไรอยู่หิมส่ง set up เลยอ่ะแต่จะมาcreate a set pick a play okay ตรีท่ามาดี face လေး slim ကိုလို့နော်အဲ့ပြီးတော့ဒီ plane ကရောက်နေပြီလားဆိုတာကိုကြည့်ကြည့် show ကလေးလားဒီမှာ plane လေးရောက်နေအဲ့ပြီးတော့ extrusion ဆွဲပြီးတော့အဲ့ကြိုက်တဲ့ view ဆွဲလို့ရရနော်ဒီမှာ 3D view ဆွဲလေးထွက်တယ်ဒါမဲ့တကယ်လို့ plan view ဆွဲမယ်ဆိုရင်တော့သူက center ကိုလိုချင်တဲ့နေရာလေးကိုလိုချင်တဲ့နေရာလေးကိုလွယ်တကူသိနေတယ်ပေါ့နော်အပေါ်ကိုထားပါတော့တစ်ထောင် okay နောက်ထပ် plan ကဒီဘက်နဲ့ဟိုဘက်ကိုဆွဲမယ်ဆိုလို့ရှိရင်လည်းအဲ့တိုင်းပဲ create set pick a plane okay ဒီလိုပြင်မျိုးမလို့နော်အဲ့တော့တကယ်လို့ select လို့မရတဲ့ဒီကိုခောက်ပြီးတော့လုပ်လို့ရပါတယ် left and right တော့ front view မဟုတ်တော့ left and right ကြိုက်တဲ့ view ဖွင့်လို့ရတယ် left ကိုဖွင့်နေထားပါတော့ဆိုရင် view လေးဖြစ်လာမယ် set view လေးမှာဒီ view ပေါ့နော်အဲ့ဒီထဲမှာကိုက extrusion circle view လေးပဲဆွဲလိုက်တယ်3 okay okay ပြီးတော့နောက်တစ်ခုနောက်ဒီဘက်နော်ဒီဘက် plane မှာလေးဆွဲရအောင်မှဖြစ်တဲ့အတွက်ပထမဆုံး create set pick a plane okay left and right okay your circuit sway extrusion circuit and then ဒါပဲဒီနေ့က extrusion လေးပဲဆွဲပြီးတော့plane ကိုလေ့လာခြင်းဖြစ်ပါတယ်နောက် video next video တွေမှာဆိုလို့ရှိရင်တော့ဒီ channel creation form လေးဆက်ပြီးတော့ရှင်းပြသွားပါမယ် That's all for today. Thank you.